လာမဲ့နိုဝင်ဘာလ3ရက်နေ့မှာအမေရိကန်ပြည်ထောင်စုမှာသမရရွေးကောက်ပွဲကျင်းပတော့မှာပါ46ရောက်မြောက်သမရနေရာအတွက်လက်ရှိသမရဒေါ်နယ်ထရန့်နဲ့အတူပြိုင်ဘက်ဖြစ်တဲ့ဒီမိုကရက်ပါတီဘက်ကအရင်ဒုတိယသမရဟောင်းဂျိုးဘိုင်ဒန်တို့ရှင်ပြိုင်ကြမှာပါအဲ့တော့ဒီလိုသမရရွေးကောက်ပွဲနဲ့ပတ်သက်ပြီးတော့အခုလက်ရှိအမေရိကန်ပြည်ထောင်စုအင်ဒီယားနာပြည်နယ်မှာနေထိုင်တဲ့ဆရာဒေါက်တာတင့်ဆွေပေါ့နော်သူကတော့90ပြည့်နှစ်မြန်မာပြည်ပါတီစုံအထွေထွေဒီမိုကရေစီရွေးကောက်ပွဲကြီးမှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကနေဝင်ရောက်ရှင်ပြိုင်ခဲ့ပြီးတော့ရွေးကောက်တင်မြှောက်ခံရတဲ့ပြည်သူကိုယ်စားလှယ်ပါအဲ့တော့ဆရာနဲ့အမေရိကန်ပြည်ထောင်စုရဲ့သမရရွေးကောက်ပွဲအနေအထားအကြောင်းတင်ဆက်သွားမှာပါအဲ့တော့မင်္ဂလာပါဆရာဒီတော့ဒီအမေရိကန်သမရတစ်ယောက်ပေါ့နော်သူ့မှာလုတ်ပိုင်ခွင့်လေနောက်အခွင့်အာဏာတွေအများကြီးရှိပါတယ်ဆရာအဲ့တော့ဒီအချက်လေးတွေရှင်းပြပေးပါလားဆရာဟုတ်ကဲ့အမေရိကန်နိုင်ငံကသမ္မတစနစ်ကျင့်သုံးပါတယ်ဒီမိုကရေစီလည်းဟုတ်တယ်ဖက်ဒရယ်လည်းဟုတ်တယ်ဒါပေမဲ့တိတိကျကျကျွန်တော်တို့လေ့လာရင်အမေရိကန်သမ္မတတယောက်ဟာဟိုဘယင်းတစ်ပါးလောက်အာဏာရှိတယ်လို့ပြောရတယ်ခင်သူ့မှာအာဏာအပြည့်အဝရှိတယ်တိုင်းပြည်တစ်ခုလုံးသူလုပ်ချင်တဲ့ဟာတွေလုပ်နိုင်စွမ်းဟိုရှိတော့ဘယင်ဒီကနေ့ဘယင်ဟိုအင်္ဂလန်ဘယင်တို့ထိုင်းဘယင်တို့လို့တော့မတူဘူးခင်ဗျာဟိုတက်ဦးဆန်ပိုင်တာမဟုတ်တာကျွန်တော်တို့ဘယင်တပါလို့အာနာအပြည့်ဝရှိတဲ့သမ္မတတယောက်ဖြစ်ပါတယ်အဲ့တော့အမေရိကန်သမ္မတဟာသူ့စိတ်ကြိုက်တိုင်းပြည်ကိုစီမံခန့်ခွဲနိုင်တယ်သူ့စိတ်ကြိုက်တိုင်းပြည်ရဲ့ကဘာပေါ်မှာနိုင်ငံတကာဆက်ဆံရေးကိစ္စသူ့ကိုယ်တိုင်ကိုလုပ်နိုင်ပါတယ်အဲ့တော့သမ္မတရဲ့အဲပါဝါတို့မို့လုတ်ပိုင်ကွန်ဟာအမ်တာမဟိုကြီးမားတယ်ကျေပြန့်တယ်လို့ပဏာမကျွန်တော်ပြောပြရစီဟုတ်ကဲ့ပါဆရာဒီအမေရိကန်ပြည်ထောင်စုမှာသမရတယောက်အနေနဲ့ပေါ့နော်သူဒီလိုလုတ်ပိုင်ခွင့်နေရနေအောင်ဒီအခြေခံဥပဒေကဘယ်လိုများပြဋ္ဌာန်းပေးထားပါလဲဆရာဟုတ်ကဲ့ဒီအမေရိကန်ဖွဲ့စည်းပုံပုံမှန်နှစ်မှာကိုကအမေရိကန်သမတရဲ့ခွင့်အာဏာတွေကိုပြဋ္ဌာန်းထားပါတယ်ဒီတိုင်းပြည်တစ်ခုမှာအာဏာကြီး3ရက်ပေါ့နော်ဟောအုပ်ချုပ်ရေးတရားစီရင်ရေးနဲ့ဥပဒေပြူရေးပေါ့နော်အဲ့ဒီမှာအုပ်ချုပ်ရေးဟိုအင်္ဂလိပ်စကားလုံးပဲသုံးပါဆိုနော် executive powers ကတော့သမ္မတမှာပဲရှိပါတယ်ခင်ဗျအဲ့တော့ပုံမှန်နှစ်ပါကိုပြဋ္ဌာန်းထားတယ်သူဟာသူနဲ့တွဲလို့ရတာက congress လို့ခေါ်ပါတယ် congress ဆိုတာလွတ်တော်ပေါ့လွတ်တော်ဆိုတာကျွန်တော်တို့ပမာပြည်လို့ဆိုရင်တော့ပြည်တော်စုလွတ်တော်ပေါ့နော်လွတ်တော်နှစ်ရပေါင်းထားတဲ့ကွန်ဂရက်ပါပဲအဲ့ကွန်ဂရက်နဲ့သမ္မတကနေပြီးတော့တိုင်းပြည်ရဲ့ဥပဒေဆိုင်ရာတွေသူတို့အကုန်လုပ်တယ်အဲ့တော့ကွန်ဂရက်ကအရင်ဆုံးဥပဒေပြုတ်လိုက်တယ်သူတို့စီမှာဘစ်လို့ခေါ်တာပေါ့နော်အဲ့ဘစ်ဥပဒေကိုအာဏာတည်ဖို့အတွက်သမ္မတကလက်မှတ်ထိုးပေးရတယ်ဟုတ်ကဲ့ဒီမှာပေါ့အောက်လွှတ်တော်နဲ့အထက်လွှတ်တော်အမတ်တရားအာဒါလူတို့ကရွေးကောက်တင်မြှောက်ထားတဲ့သူတွေအဲသူတို့ကနေဒီဥပဒေမူကြမ်းတစ်ခုကိုသဘောတူလို့ပေါ့နော်အဲသမရအတီးပြုတ်ပါဆိုပြီးတော့တင်ပေးလိုက်တယ်ဒါပေမဲ့သမရဒီမူကြမ်းကိုသူမကြိုက်ဘူးပေါ့ဗျာအဲ့ဒါဆိုရင်ဘယ်လိုလုပ်မလဲဆရာချမှတ်လိုက်တဲ့ဘီလ်ကိုသဘောမတူလေသမရကဗီဒီယိုလုပ်ခွင့်ရှိတယ်အဲ့တော့ကွန်ဂရက်ဆိုတဲ့အတိုင်းပေါ့တော့ဟိုဟိုစီနက်ကတရားနောက်ကဟိုလောက်အများကြီးပြည်သူလူထုကိုယ်စားလှယ်အများကြီးကနေချမှတ်လိုက်တဲ့ဘီလ်ကိုသမ္မတမှာဗီတိုလုတ်ခွင့်ရှိတယ်ဆိုတာအဲကျွန်တော်ပဏာမပြောသလိုသမ္မတမှာပါဝါတော်ကြီးနောက်တစ်ခါအမေရိကန်သမ္မတဟာစစ်တပ်နဲ့လက်နက်ကိုင်အဖွဲ့အကုန်လုံးသူစစ်တပ်တစ်ခုလို့မော်မီလီရှာဆိုတော့အဖွဲ့တွေလည်းရှိသေးတယ်ခင်ဗျအဲ့ဒါအားလုံးမှာအမြင့်ဆုံးပုဂ္ဂိုလ်ဖြစ်တယ်သူဟာဟိုစစ်မှုထမ်းဟိုဘာညာဘာမှမသိသည်သမ္မတဖြစ်တဲ့အတွက်ဒီတပ်အမေရိကန်စစ်တပ်ကြီးကဘာမှအင်အားအကြီးဆုံးစစ်တပ်ကြီးကိုအမိန့်ပေးနိုင်စွမ်းရှိတဲ့အမြင့်ဆုံးပုဂ္ဂိုလ်ဖြစ်ပါတယ်ကွန်မန်ဒါအင်ချီဖ်လို့တည်ကြတာပေါ့ဆရာရဲ့တပ်မတော်မှာဆိုရင်တော့အကြီးဆုံးထိပ်တန်းပုဂ္ဂိုလ်ပေါ့အဲ့တော့ဒီလိုသမ္မတအနေနဲ့ကဏ္ဍဘောင်းဆောင်မှာသူကြည့်ရှုတာဝန်ယူနိုင်အောင်ပေါ့နော်သူကဘယ်သူတွေနဲ့ဘယ်လိုမျိုးအကောင့်ထဲပေါ်ပြီးတော့ဆောင်ရွက်ပါလဲဆရာသူကအလုပ်လုပ်တဲ့ခါမှာကက်ဘိနက်လို့ခေါ်တာပေါ့နော်ကက်ဘိနက်ဟိုအစိုးရအဖွဲ့ပေါ့သူကိုယ်တိုင်ခန့်နဲ့အစိုးရအဖွဲ့စီကအကြံဉာဏ်တွေသူကတောင်းပြီးတော့အကြံဉာဏ်တောင်းပိုင်권ရှိတယ်တောင်းပြီးတော့သူလို့ချင်တဲ့
အလုပ်ကိုသူဆုံးဖြတ်ချက်မချခဲ့မှာသူကက်ဘိနက်ဝန်ကြီးတွေပေါ့နော်လူဝန်ကြီးတွေအကြံဉာဏ်နဲ့သူကယူပိုင်ခွင့်ရှိတယ်။နောက်တစ်ခါခုနကကျွန်တော်တင်ပြတဲ့ကွန်ဂရက်ပေါ့လွတ်တော်ပေါ့နော်လွတ်တော်ကိုခေါ်ခွင့်လည်းရှိတယ်သူကရက်စဲခွင့်လည်းရှိတယ်ခင်ဗျ။နောက်တစ်ခါတခြားသမ္မတတွေလိုပဲတခြားနိုင်ငံသမ္မတတွေလိုပဲဟိုနိုင်ငံတကာစာချုပ်တွေလက်မှတ်ထိုးခွင့်ရှိတယ်အဲသို့သောအဲ့ဒီစာချုပ်တွေသူကိုယ်တိုင်ချထားတဲ့စာချုပ်ကိုသူအတည်ပြုချက်တော်ယူရတယ်စီနေရဲ့၃ပုံ၂ပုံအတည်ပြုချက်ရမှသူချုပ်လာတဲ့စာချုပ်ကအတည်ဖြစ်ပါတယ်ခင်ဗျာဟုတ်ပါတယ်ဆရာဒီအမေရိကန်သမ္မတတယောက်ရဲ့အခွင့်အာဏာကြီးမားလွန်းလို့ဟို absolute power ရှိတယ်လို့တောင်မှတင်စားပြီးပြောကြတာပါအတိုင်းပြည်မှာအကျွင့်မဲ့အာဏာရထားတယ်ဆိုပြီးတော့ပြောကြတာပေါ့နော်အဲ့တော့ဒီသမ္မတရဲ့လုပ်ပိုင်ခွင့်တွေအကြောင်းဆက်ပြီးတော့ရှင်းပြပေးပါဦးဆရာဖွဲ့စည်းပုံပုံမှန်300တိုင်းပြည်ရဲ့အမြင့်ဆုံးတရားသူကြီးတွေကိုသူကခန့်ပိုင်ခွင့်ရှိတယ်။သမတခန္ဓာ။အဲ့ဒီမှာစိနေရဲ့သဘောတူညီမှုတော့သူယူရပါတယ်ခင်ဗျ။နောက်တစ်ခါဒီသမတကထုတ်လိုက်တဲ့ဒီအုပ်ချုပ်ရေးဆိုင်ရာအမိန့်အာဏာတွေကိုတရားရေးရနေသုံးသက်ခွင့်။အဲ့တော့အုပ်ချုပ်ရေးနဲ့တရားစီရင်ရေး check and balance ပေါ့နော်အပြန်အလှန်ရှိမှုအပြင်သမ္မတဟာလှုပ်ချင်တိုင်းလှုပ်လို့မရတဲ့အနေအထားတွေလည်းဟုတ်တရားစီရင်စနစ်က check လုပ်ထားလုပ်ထားပါလေခင်ဗျာ now ဒီကတိုင်းပြည်တစ်ခုလုံးနဲ့ဆိုင်တဲ့ federal budget လို့ခေါ်တော့ပေါ့နော်ဒီဘဏ္ဍာရေးဆိုင်ရာကိုသူကလုခွင့်အပြည့်အဝရှိပြီးတော့ Congress ကအတည်ပြုချက်ပဲလိုပါတယ်ခင်ဗျာအဲ့တော့တိုင်းပြည်တစ်ခုလုံးနဲ့ဆိုင်တဲ့ဘဏ္ဍာရေးကိစ္စတွေလည်းသူ့လက်ထက်မှာရှိပါတယ်။ဟုတ်ပါတယ်ဆရာဒီအမေရိကန်သမ္မတယာဒူးကတော့တခြားဘယ်သမ္မတတွေနဲ့မှမတူဘဲနဲ့တိတ်ကိုဟိုကွဲပြားခြားနားတယ်လို့ပြောနိုင်ပါတယ်။အဲ့တော့ဒီတခြားယာဒူးတာဝန်နဲ့ဆိုင်တာတွေကရောဒီသမ္မတကသူဘယ်လိုစီစဉ်ဆောင်ရွက်ပေးပါလဲဆရာ။ဟိုတခြားနိုင်ငံကဟိုကောင်းဆောင်နေလို့ပဲကျွန်တော်တို့ယာဒူးခန့်ခွင့်ပေါ့နော်။ယာဒူးခန့်ခွင့်ဆိုတာသူကထိတ်ဆုံးတိုင်းပြည်ရဲ့အမြင့်ဆုံးအရာရှိကြီးအလုံးကိုသူကခန့်ခွင့်ရှိတယ်။အရေးတွေ့ရစု6000ကျော်တော်ရှိတယ်။သူခန့်ခွင့်သမတခန့်ခွင့်ရှိတယ်သမတဟိုဒီနော်သမတခန့်ခွင့်အရာရှိတီကြီးတွေလာအဲဒီဒီအစီနေအကြီးကယာရုတချို့ရောနောက်တစ်ခါအုတ်ချိုရေးဆိုင်ရယာရုသူကခန့်ခွင့်ရှိတယ်လို့ဖြုတ်ခွင့်လည်းရှိတယ်သူမှာသူကခန့်သူခန့်ကျင်တကခန့်လိုက်ဖြုတ်ကျင်တကခုလက်ရှိသမတတော့အခုဖြုတ်အခုခန့်တော်တော်လေးနာမည်ကြီးတဲ့သမတပေါ့တော့အခြားပုံကိုယ်တွေနဲ့မတူအဲ့တော့ဘာပဲဖြစ်ဖြစ်သမတတူဦးဟာထိတ်ဆုံးရာဓူးကြီးတွေကိုခန့်ခွင့်ရှိတယ်ဖြုတ်ခွင့်ရှိတယ်ဟုတ်တာပေါ့ဆရာဒီသူ့ရဲ့မူဝါဒနဲ့ပေါ့နော်ဟိုတိုင်းပြည်ကိုစီမံကုတ်ကဲနိုင်အောင်ဟိုသူချမှတ်ထားတဲ့အတိုင်းအကောင့်ထဲပုံမဲ့သူတွေကတကယ်ကိုအရေးကြီးတော့ဟိုလုံနိုင်မဲ့သူတွေကိုရွေးချယ်ခန့်အပ်တဲ့သဘောပေါ့ဗျာအဲ့တော့ဒီတကယ်ကိုတိတ်ကိုအရေးပါတဲ့ဟိုတာဝန်ကြီးတဲ့နေရာတွေကိုဆရာသူဘယ်လိုခန့်မှာလဲအရေးကြီးဆုံးຢາຮູ້ດີກະတော့ तू နေထိုင်ລົ້ມລົ້ມແດ່ອິນຢູ່ລົວຢາຊິຈີດີຫຍາອີ່ຈີຊຸມເອີ້ອີ່ຢາຊິຈີດີແນວດຂາ CIA ດີເຣກເຕີອັນນາແຫຼະອໍອີ່ຈີແດ່ໂຕວ່າວົນຈີເລເບີຊິດີລົງຍົ່ວຍີ້ອຈັນອຈີແກ່ແຫຼະ तू ວ່າຄັນຄົນຊິດີອີ່ປົກກູອຈີດີຫາຕາຍປີຕະຄຸລົງແດ່ຕະກະບາລົງສາຍຫາအရေးကြီးဆုံးပုံကိုယ်တွေအဲ့ဒါကိုသမတခံတယ်ခင်ဗျာဟုတ်ကဲ့ဒီအမေရိကန်သမ္မတဟာတခြားနိုင်ငံတကာအကြီးအကဲတွေလိုပဲပေါ့နော်ဟိုအကျဉ်းချခံနေရတဲ့သူတွေပေါ့သူတို့ဟိုအတနာခံစားတင်လို့ရတာပေါ့နော်အထူးသဖြင့်သေတံဟိုဟလာပယ်ဖြတ်တာတို့နောက်တစ်ခါဟိုသေတံနေတသက်တကြွန်းပေါ့နော်လူငိမ့်ချမ်းသာခွင့်ပေးတာတို့အဲ့တော့ဟိုဒီလိုဓာတ်ရိုက်အတနာခံခွင့်လဲသမ္မတမှာဟိုသူဆုံးဖြတ်လို့ရတာပေါ့နော်အတနာခံစားတွေကိုသူကအဆုံးဖြတ်ပေးပိုင်မှရှိပါတယ်အဲ့အမှုကြနေတဲ့လူတွေဟိုပြစ်ဒဏ်ကြနေတဲ့လူတွေเนาะအတဏ္ဍခစားတင်သမ္မတအဆုံးဖြတ်ပေးနိုင်တယ်နောက်တစ်ခါအမေရိကမှာထူးခြားဆုံးကတော့ဒီနိုင်ငံသားကြီးမှာသမ္မတအခန့်ကဏ္ဍတော်တော်ကြီးတယ်အဲ့တော့အမေရိကန်သမ္မတတွေကနိုင်ငံသားကြီးကိစ္စမကြွန့်ကျင်မလုပ်လို့မရဘူးဘာဒါဘာကြောင့်လဲဆိုတော့အမေရိကန်နိုင်ငံကဘာမှာထိတ်ဆုံးနံပါတ်1နိုင်ငံဖြစ်နေတော့တကဘာလုံးနဲ့ရှင်နိုင်ပြီးတော့သူအချိုးစုပါပေါ့သူနိုင်ငံယူစုပါပေါ့เนาะထိဆုံးနံပါတ်1ဖြစ်နေအောင်လုပ်ရေးကိုသမ္မတတိုင်းကအာရုံထားပြီးလုပ်ကြတဲ့အတွက်နိုင်ငံသားဆက်ဆံရေးကိစ္စမှာသမ္မတမှာလုံးဝအာဏာရှိပြီးတော့လုပ်လဲလုပ်ပါတယ်ခင်ဗျာဟုတ်ဟိုတကယ်လို့ဟိုတိုင်းပြည်မှာပေါ့နော်ဆရာအရေးပေါ်အခြေအနေဖြစ်လာပြီဆိုရင်သမ္မတကဘယ်လိုလုပ်နိုင်ပါလဲဆရာအဲ့ဒီအရေးပေါ်လေကျွန်တော်တို့ဖွဲ့စည်းပုံထဲမှာအတိအကျမပါပေမဲ့လို့လက်တွေ့အဖြစ်အမေရိကန်သမ္မတတွေဟာအတော့
အသုံးပြုကြပါတာအရေးပေါ်ကြေညာခွင့်ရှိတယ်အခုလဲလဲလက်ရှိကျွန်တော်တို့ကရိုနာဗိုင်းရပ်စ်မှာလည်းအရေးပေါ်ကြေညာတာသမထလုပ်တာပဲဖွဲ့စည်းပုံထဲမှာတော့မပေါ့သို့တော့လုပ်ပိုင်ခွင့်ရှိတယ်ဒါကိုတရားရေးရလဲခွင့်ပြုတဲ့အနေထားပါခင်ဗျာအာဒါလည်းထူးခြားတဲ့အချက်တစ်ခုပေါ့ဆရာဒီနိုင်ငံတော်လုံခြုံရေးနဲ့ပတ်သက်လာရင်ဟိုသမရမှာဟိုပိတ်ပင်တားဆီးနိုင်ခွင့်ရှိတယ်ဆိုတာပေါ့နော်အဲအဲ့ဒါကိုလည်းပြောပြပေးပါအောင်ဆရာ Executive Privilege လို့ခေါ်တယ်သူမှလုတ်ပိုင်ခွင့်ရှိတယ်တရားဆောင်ရွက်ခွင့်တမတမှာအာလုတ်ခွင့်ရှိတယ်သူတို့ကဒီမိုကရေစီပဲပြောပေမဲ့လို့ freedom of press လို့ခေါ်ဆိုတဲ့အာမီဒီယာလုတ်လပ်ခွင့်စသဖြင့်သတင်းလုတ်လပ်ခွင့်ဘလောက်ရှိရှိတချို့ကိစ္စတွေမှာအများပြည်သူမသိသင့်တဲ့ကိစ္စတွေကိုတမတမှာထိမ့်ပြီးထားနိုင်ခွင့်ရှိပါတယ်ခင်ဗျာဒါတမတတဲ့နော်အဲ့တော့ဒီအချက်ကျွန်တော်ချုပ်လိုက်ရင်တော့76ချက်ပေါ့ကျွန်တော်ရပါတယ်ခင်ဗျအမေရိကန်တမန်တာတဲ့ရဲ့လုတ်ပိုင်ခွင့်နေဟုတ်ကဲ့ခင်ဗျဟုတ်ကဲ့အခုလို့ရှင်းပြပေးတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်ဆရာနောက်အဆီဇင်မှာတော့အမေရိကန်တမရသူမလုတ်နိုင်တဲ့ကိစ္စတွေအကြောင်းဆက်ပြီးတော့ဆွေးနွေးကြအောင်ပါဆရာဒီအဆီဇင်ကိုအားပေးကြည့်ရှုခဲ့တဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်လာမယ့်အဆီဇင်တွေကိုကြည့်ရှုဖို့လည်းဖိတ်ခေါ်ပါတယ်ကျွန်တော်တင်ကိုပါ